နောက်ဘဝတော့မသွားခင်ဆူတောင်းရအောင်နော်အသက်ရှင်ရေးကောင်းမြတ်တဲ့အဖကိုရော့ကိုယေရှုတင်တယ်ဒီနေ့ကိုရော့ရဲ့ဘုန်းတော်အလိုတော်အဖို့လို့ငါဒီနေ့ဒီနေရာမှာရစ်ပလင်တဲခြင်းအမှုရာမှာတတ်ရှင်းသောဖခင်ကိုရော့ရဲ့ဝိညာဉ်တော်အဖြစ်ဒီနေ့အလိုလုပ်ပြီးတော့မှကျွန်တော်တို့ရောက်ဆိုင်အသက်တာကိုကိုရော့ရဲ့အလိုတော်နဲ့ညီပြုပြင်လဲပုံသွင်းမှာအဖအရှင်တိုင်းကိုနောက်ရှက်မှောက်လမဲ့ရာအားလုံးကိုကိုရော့ရှင်ကားတိုင်းတကူအဖြစ်ခြေဖြတ်ခဲ့ပြီးဖြစ်သောကြောင့်ယေရှုတော်ကိုချီးမွမ်းလဲအရှင်တိုင်းကိုအနန္တတခါအသက်ရှင်ရေးကောင်းမြတ်တဲ့ခရစ်တော်၏နာမကိုအမိပြုပြီးတော့မှအနန္တကြပါတယ်ဖာမြတ်စွာတော်ဘုရားရှင်အာမင်အဲ့တော့ဒီနေ့ကျွန်တော်အနေနဲ့တုတ်တန်28အငယ်19ကပါတဲ့အကြောင်းအရာလေးကိုအခြေပြုပြီးတော့မှဒီနှုတ်ကပတ်တော်ကိုကျွန်တော်ပြောခြင်းတယ်တုတ်တန်29အငယ်28ဖြစ်ပါတယ်ဗျာဒိတ်တော်မရှိလျက်လူတို့သည်အကျိုးနည်းဖြစ်ကြ၏တရားတော်ကိုစောင့်တော်သူမူကားမင်္ဂလာရှိ၏နောက်တစ်ခေါက်ဖတ်ပါမယ်ဓာတ်ရိုက်တော်မရှိရင်လူတို့သည်အကျိုးနဲ့ဖြစ်ကြ၏တရားတော်ကိုစောင့်တော်သူမူကားမင်္ဂလာရှိ၏အဲ့တော့ကျွန်တော်တို့ဘဝမှာလူတွေကကိုယ့်ရဲ့တက်တာမှာအကျိုးရှိခြင်းနဲ့မင်္ဂလာရှိခြင်းလားဖြစ်သောကြောင့်ကျွန်တော်တို့အကျိုးရှိမဲ့ကိစ္စတွေကိုကျွန်တော်တို့အမြဲတမ်းစဉ်းစားလေးရှိတယ်ဘသူနဲ့ပေါင်းရင်အကျိုးရှိမဲ့ဘာလို့လုပ်ရင်အကျိုးရှိမဲ့ဘယ်မှာနေရင်အကျိုးရှိမဲ့ဒါမှမဟုတ်နှုတ်ကပတ်တော်ကတော့တေချာပြောတယ်ကျွန်တော်ရဲ့စစ်မှန်တဲ့အကျိုးစစ်မှန်တဲ့မင်္ဂလာကားတဲ့ဗျာဒိတ်တော်ကြီးဟူသောနှုတ်ကပတ်တော်မှာပဲရှိတယ်ဟာလေလုယာအဲ့တော့ဒီကနေ့ကျွန်တော်တို့မင်္ဂလာကိုရှာခြင်းနဲ့အကျိုးကိုရှိခြင်းနဲ့ဟေးဆိုလို့ဆိုပြီးတော့မှကျွန်တော်တို့ကဗျာဒိတ်တော်ကိုမိလျော်ထားမယ်ဟေးဆိုလို့ရှိရင်တော့ကျွန်တော်တို့စီကိုရောက်လာတဲ့ကျွန်တော်တို့ထင်တဲ့မင်္ဂလာတို့အကျိုးတို့ကစစ်မှန်တဲ့အရာမဟုတ်ဘူးဆိုတာကိုသဘောပေါက်ဖို့လိုတယ်။ဖျားမပေးဘဲရတဲ့အရာမှန်သမျှမင်္ဂလာမရှိဘူး။ကျွန်တော်နောက်တစ်ခေါက်ထပ်ပြောပါမယ်။ဖျားမပေးဘဲရတဲ့အရာမှန်သမျှမင်္ဂလာမရှိဘူး။ဖျားရှိတဲ့သူကမင်္ဂလာရှိတယ်။ဖျားရှိတဲ့သူရဲ့ထဲ့သောအလှငွေသည်မင်္ဂလာရှိတယ်။ဖျားရှိတဲ့သူပြုတ်တဲ့တတ်တည်တည်လဲမင်္ဂလာရှိလို့ဖျားရှိတဲ့သူရဲ့ဆူတဲ့တခြင်းတည်လဲမင်္ဂလာရှိတယ်ဖျားမရှိလို့ရှင်ဆူနေတဲ့တခြင်းဘလောက်ပဲကောင်းကောင်းအဲ့ဒါမင်္ဂလာမဖြစ်ဘူးအဲ့တော့ဖျားရှိရင်ဘလောက်ထိလဲဆိုလို့ရှင်အဲ့ဒီသူကချမ်းသာသည်ဖြစ်စေဆင်းရဲသည်ဖြစ်စေဖျားရှိရင်ချမ်းသာရင်လဲသူကဗုဒ္ဓရှားတဲ့ဆင်းရဲရင်လဲတတ်တည်ဖြစ်တယ်ဟာလေလုယာအဲ့တော့ဖျားမရှိတဲ့အခါမှာအဲ့ဒီသူကချမ်းသာရင်လဲတတ်တည်မဖြစ်သလိုစင်းရလို့ရှိရင်လည်းသူ့ရဲ့တရမှာညီးတွားခြင်းနဲ့ပဲအဆုံးသတ်တယ်။အဲ့ဒါဖျားရှိခြင်းမရှိခြင်းကွာခြားချက်။အဲ့တော့ကျွန်တော်တို့ထင်တာကဖျားရှိရင်ငါတို့ချမ်းသာမယ်။ဖျားရှိရင်အောင်မြင်မယ်လို့ထင်တာ No မဟုတ်ဘူး။ဖျားရှိရင်စင်းရခြင်းချမ်းသာခြင်းတည်းမှာကိုကဘုန်းတင်ရှားနေတာဖြစ်တယ်။ Hallelujah ။အဲ့တော့ဒီနေ့ရှင်းတန်ရှင်းသူတွေတမန်တော်တွေဆိုလို့ရှိရင်ဖျားနဲ့တွားလာတဲ့အခါမှာသူတို့ဒီလွတ်လွတ်လပ်တရားဟောရတဲ့အချိန်တွေရှိတယ်။ဖျားအဖြစ်ဒုက္ခချမ်းသာကိုခံစားရတဲ့အချိန်တွေရှိသလိုချင်းတိတွင်းထဲရောက်တဲ့အချိန်တွေရှိတယ်။ထောင်ထဲမှာရောက်တဲ့အချိန်တွေရှိတယ်။သို့တော်သူတို့ဒီထောင်ထဲကြခဲ့သည်ဖြစ်စေခြေသိတွင်ထဲရောက်သည်ဖြစ်စေအပေါ်မှာလွတ်မြောက်နေသည်ဖြစ်စေအမြဲတမ်းပဲဖခင်နဲ့တွာလာသောကြောင့်သူတို့ရဲ့အသက်တာမှာအမြဲတမ်းတတ်သိထင်ရှားဘုန်းတင်ရှားခြင်းကြည့်တယ်ဟာလေလုယာနော်ကဲအဲ့တော့ဒီနေ့ကျွန်တော်အနေနဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့မှကျွန်တော်ရှင်လုကာခရစ်ဝင်ခန်းကြီး15မှာပျောက်တဲ့အရာလေးတွေပတ်သက်ပြီးကျွန်တော်ပြောချင်တယ်နော်အဲ့တော့ရှင်လုကာခရစ်ဝင်ခန်းကြီး15မှာတခိယေရှုကအခွန်ခံနေဆိုတဲ့ပြည့်တစာတွေနဲ့ပေါင်းတဲ့အခါကျတော့ဖာရိရှဲတွေကကဲရဲပြောတော့ဖရာသာပေါင်းတော့မဟုတ်ကဟုတ်ကလူတွေနဲ့ပေါင်းတယ်အဲဒါအဲ့လိုမျိုးကဲရဲတာကျွန်တော်ဆိုလည်းအများနဲ့ပြောတယ်လေနင်တို့နော်ဖရာသာတပည့်တွေလောကသားနဲ့မပေါင်းနဲ့အယတ်သမားနဲ့မပေါင်းနဲ့ဘိန်းသားနဲ့မပေါင်းနဲ့သူကအတိုက်တာထိတော့ရှိတာပေါ့သူငယ်တွေကတော့သူများနဲ့တပေါင်းလို့ရှိရင်သူများရဲ့အကျင့်ကူးတာပေါ့သို့တော်ယေရှုခရစ်ဆိုတာကဖရာကစိတ်မချလက်မချနဲ့လောကကိုစေလွတ်လိုက်တော်သူမဟုတ်စိတ်ချလို့လွတ်လိုက်တော်သူဖြစ်တယ်ဟာလေလုယာတချို့ကကျတော့ကျွန်တော်တခါဝင်ခပူပါတယ်နော်အယတ်သမားတရားသွားခေါ်တာမူးပြီးပြန်လာတယ်ဆိုတာနော်ဘာကြောင့်လဲနော်သူကအယတ်သမားကပြောင်းလဲလာတော့အယတ်သမားတွေကိုသွားဝင်ရမယ်ဆိုပြီးတော့မှသွားဝင်ရတာအယတ်သမားမပြောင်းလဲပြန်တယ်သူကမူးပြီးပြန်လာနော်ဒါဆရာလည်းရည်နှစ်တဲ့သူကဲပါတော့ရည်နည်းနည်းဆိုမှပေါ့ဇာလေးနော်ဒါအဲ့လိုဆိုတော့သခင်ယေရှုကလောကရဲ့စားဖြစ်တယ်စားဆိုတာမျိုးကဘယ်ထဲကိုပဲထဲ့ထဲ့သူများအယတာသူ့ထဲဝင်တဲ့ထုံးစံမရှိဘူးသူ့ရဲ့အယတာပဲသူများထဲဝင်တယ်ဟာလေလုယာတခိယေရှုလောကအထဲကိုလာတယ်လောကအထဲကိုရောက်တယ်လောကကသူ့အထဲကိုမရောက်ဘူးတခိယေရှုလောကအထဲမှာနေတယ်ဘယ်တော့မှလောကနဲ့ပတ်သက်တဲ့အရာတွေကိုတခိယေရှုထိုင်ငေးနေတယ်ဆိုတာမရှိဘူးကျွန်တော်တို့ဖျားသားလို့ပြောတဲ့သူတွေဒါခုနတွေ့လဲငေးတယ်ကားရှိုးရွှေရောက်ရင်လဲငေးပြီစတိုးဆိုင်တွေ့လဲငေးပြီကောင်မလေးတွေ့လဲငေးပြီယေရှုကဘာမှမငေးဘူးယေရှုကိုပဲသူများကငေးတာဟာလေလုယာနော်အဲ့တော့အဲ့ဒါကြောင့်ဖျားကစိတ်ချလက်ချသူ့ကိုစေလွတ်လိုက်တာအဲ့တော့ယေရှုကသူကအလင်းဖြစ်တယ်သူကစားဖြစ်တယ်အလင်းဖြစ်သောကြောင့်အမောင်ကိုမကြောက်ဘူးသူဒီဖျားသားဖြစ်သောကြောင့်လောကကိုမကြောက်ဘူးအဲဒါကြောင့်အလင်းဒီအမောင်နဲ့တွားတဲ့အခါမှာအမောင်ရဲ့ဝါမြုပ်ခြင်းကိုမခံရသည်သာမကအမောင်ကိုပါဖယ်ထုတ်နိုင်တဲ့အင်အားရှိတာဖြစ်တယ်အဲ့တော့သူက
လောကသားတွေပေါင်းတယ်အခွန်ခံနေဆိုးတဲ့သူတွေပေါင်းတော့ဖာရီရှဲကပြောတယ်အများကဖျားသားလို့ပြောပြီးတော့မှပေါင်းတော့မဟုတ်ကဟုတ်ကလူတွေပေါင်းတယ်ဆိုတော့ယေရှုကပြောတယ်ပျောက်တဲ့အရာတွေပြောတယ်သိုးတရားမှာတကောင်ပျောက်ရင်99ကောင်ကိုထားပြီးတော့မှပျောက်တဲ့သူကိုလိုက်ရှာတယ်နော်သခင်ကအဲ့ဒါသိုးထင်းရဲ့အလုပ်သိုးထင်းဆိုတာကသိုးချံကိုခိုင်အောင်တိဆောက်တာထက်သိုးတွေရဲ့ဘဝခိုင်ခိုင်အောင်တိဆောက်အောင်ဖြစ်တယ်ဟာလေလုယာတချို့အတင်းတော်တွေသိုးချံကြီးကတော့ခိုင်နေတာပဲသိုးတွေကြည့်လိုက်လိမ့်ဖဲလိမ့်ဖဲနဲ့သိုးတွေကကြည့်လိုက်လို့ရှိရင်လေတိုက်ရင်လဲတော့မယ်နော်သိုးတွေကအဲ့တော့သိုးချံခိုင်တာကောင်းတယ်သိုးတွေရဲ့ဘဝခိုင်ခန့်ခြင်းကတာ၍ကောင်းတယ်ဟာလေလုယာဖခင်ကြောင့်ခိုင်တာကောင်းတယ်ဖခင်သားတွေရဲ့အတ္တခိုင်မှုဖခင်လို့တော့ရှိတယ်တချို့ဖခင်ကြောင့်နေမုံတိုင်းလာတာမပြုတ်ဘူးဖခင်သားတွေကစုံစမ်းခြင်းမလာသေးဘူးတော်တော်လေးစိတ်သက်ကြနေပြီအိမ်မှာ၃မျိုးရှိတယ်တိုက်အိမ်ရှိတယ်ပြင်တော်အိမ်ရှိတယ်တဲအိမ်ရှိတယ်တိုက်အိမ်ဆိုတာမျိုးကရာသီဥတုဒဏ်ကိုခံနိုင်တယ်ပြီးလို့ရှိရင်အချိန်ကာလအကြာကြီးခံနိုင်တယ်မုံတိုင်းတိုင်ခံနိုင်တယ်ပြင်တော်အိမ်ကြတော့ခံနိုင်ရရှိတယ်အကြာကြီးခံပေမဲ့တိုက်အိမ်တော့မခံဘူးတဲအိမ်ဝါးနဲ့ဆောက်တဲ့နီးနဲ့ဆောက်တဲ့ဓနီးနဲ့ဆောက်တယ်အဲ့ဒီအိမ်တွေကမုံတိုင်းလာစရာမလိုဘူးမုံတိုင်းလာစရာမလိုဘူးလေတိုက်စရာမလိုဘူးလေငါလလောက်ဆိုရင်တဖြည်းဖြည်းနဲ့ရိုင်းလာပြီဘာမှလေမတိုက်ဖဲနဲ့အော်တူပြိုတယ်ပြောကြည့်အောင်ဘယ်လိုပြိုတာလဲနောက်တစ်ခါပြောရအောင်တချို့ယုံကြည်သူတွေကအော်တိုပြိုပြီးသားစုံစမ်းခြင်းမလာဘူးအော်တိုပြိုတယ်သူတို့ထိုင်နေနေသူများကိုကြည့်ပြီးတော့အမေကကျမကိုဘလုံးပွေးထားလဲမသိဘူးသူများကဖြူဖြူဖူးဖူးလေးကျမကျတော့မဲတူးနေတာပဲအော်တိုပြိုနေတာနော်ကြည်သားသူများသားသမီးတွေမှာလှလှပပလေးမွေးထားတာအမေတို့များကျမကိုမွေးထားတာကြည်ရဘာရုပ်ပေါက်နေမှကိုမသိဘူးကြည်ဖခင်ကိုကိုပေးထားတဲ့အသက်ဖခင်ကိုကိုပေးထားတဲ့ယေရှုတော်ဖခင်ကိုကိုပြုတ်ပေးနေတဲ့ကောင်းချီးမင်္ဂလာတော်မရေတွက်တတ်ဘူးဖခင်ကိုကိုမပေးသေးဘူးဆိုတဲ့အရာတွေပေါ်မှာညှိတွားနေတာအဲ့ဒီခရိယာကိုအော်တိုပြိုတဲ့ခရိယာလို့ခေါ်တယ်နော်အဲ့တော့ကြည်ဆိုပျောက်သောသားဥပမာမှာသားကိုဘယ်သူမှလာမဆွဲဆော်ဘူးလောကထဲသွားဖို့ပြည့်စည်စားတွေနဲ့ပျော်ပါဖို့ဘယ်သူမှလာမခေါ်ဘူးသူကအဖအိမ်မှာကောင်းကောင်းနေရတာဒါပေမဲ့သူကိုတိုက်ကကိုလောကကိုလှမ်းကြည့်နေတာတချို့ကဖျားเจ้าနဲ့မှသာထိုင်နေတာဖျားเจ้าပြီးတော့ကတစ်ပတ်လောက်တော့တီးလိုက်အောင်ပဲအဲသူကတချို့ကအဖအိမ်မှာနေပြီးတော့မှလောကတွေကိုဘယ်သူမှသူ့ကိုမစုံစမ်းဘူးနော်ဘယ်သူမှသူ့ကိုမစွဲခေါ်ဘူးစုံစမ်းနောက်ဆက်ခြင်းမလာဘဲနဲ့သူကိုနိုင်ကကိုအဲ့ဒီအထဲမှာဘာဖြစ်နေတာလဲမွေလျော်နေတာကိုပြောတာအဲ့တော့ဒီကနေ့ဖျားเจ้าခိုင်တာကောင်းတယ်အဓိကကကျွန်တော်တို့ကိုဖျားเจ้าခိုင်အောင်တိဆောက်ဖို့ဖျားကျွန်တော်တို့ကိုလောကမှာထားတာမဟုတ်ဘူးဖျားသားတွေခိုင်ခံ့ဖို့ဖြစ်တယ်ဟာလေလုယာဘာကြောင့်လဲဖျားเจ้าကလောကရဲ့အလင်းမဟုတ်ဘူးဖျားသားတွေကဤလောကရဲ့အလင်းဖြစ်တယ်ဟာလေလုယာနော်အဲ့ဒါကိုသဘောပေါက်ဖို့လိုတယ်အဲ့တော့ဒီကနေ့သိုးထိန်ဆိုတာဒီသိုးချံကိုဂယူးဆိုင်တယ်သိုးတွေကိုတာ၍ဂယူးဆိုင်တယ်ဟာလေလုယာနော်အဲ့တော့သိုးတရားမှာတကောင်ပြောက်သွားလို့ရှိရင်လည်းသူကလိုက်ပြီးတော့မှရှာတယ်99ကောင်ကိုတေးချာထားပြီးတော့နော်အဲ့တော့ဒါမှမဟုတ်ကျွန်တော်တို့နောက်ပိုင်းကျတော့ကျွန်တော်တို့တွေကသိုးပြောက်တာတိတ်မရှာဖြစ်တော့ဘူးတချင်းလေးပဲဆိုတော့တယ်လမ်းမာတဲ့သိုးရဲ့ပြန်ခဲ့တော့ကွယ်ဘယ်လားလိုက်မရှာတော့ဘာကြောင့်လဲဆိုတော့ရှာရင်ကိုပါပြောက်မှဆိုလို့ကျွန်တော်တို့အတင်းတော့မှတခါဂီတာလာတီးတဲ့ညီလေးတယောက်လာလဲလာအောင်ကီးဘုတ်တီးတဲ့ကောင်လေးကမလာဘူးမလာတဲ့ခါကျတော့ဂီတာတီးတဲ့ညီလေးရောကီးဘုတ်တီးတဲ့ညီလေးရောဆိုဆရာကျွန်တော်သွားခေါ်လိုက်မယ်အေးသွားခေါ်ဆို तू ဘာပြန်မလာတော့ဘူးပြီးရောအဲ့ဒါလိုက်ခေါ်တဲ့ तू ဘာပျောက်သွားအဲ့တော့ဒီနေ့နောက်ပိုင်းက तू ပျောက်တာတိတ်မရှာဖြစ်တော့ဘာကြောင့်လဲဆိုကိုဘာပျောက်သွားမှာဆိုလို့နော်ကဲဟုတ်ပြီအဲ့ဒါကပျောက်ချင်းတစ်မျိုးနောက်တစ်ခုကဒင်းငါပျောက်တယ်တန်ဖိုးရှိတယ်အသက်မရှိသောကြောင့် तू စီမီထူမီရှာရတယ်အဲ့တော့ဒီနေ့ကျွန်တော်ရဲ့အသက်တာမှာသင်တို့ဒီဤလောကကြီးအလင်းဆိုတာမျိုးကပျောက်သောဒင်းငါကိုရှာဖို့ဖြစ်တယ်ဟာလေလုယာအဲ့တော့ဒီကနေ့ကျွန်တော်တို့ကဒင်းကတော့ရှာတယ်ကို့မှာကအလင်းမပါသွားတဲ့ခါကျတော့သူနဲ့ကိုနဲ့တွေ့တာတော့မှဝင်တိုက်နေတယ်အဲ့လိုမျိုးသိတာမှာဘာကြောင့်လဲဆိုရင်မှောင်နေတာကိုမှောင်နေရင်ဘာဖြစ်လဲပြောမှောင်နေရင်တိုက်မိတယ်အချင်းချင်းတိုက်မိတာမှောင်နေလို့ပြောရအောင်ခရိယန်တွေတယောက်နဲ့တယောက်ကြည့်မိရတာမှောင်နေလို့ကျွန်တော်မြန်မာနိုင်ငံကမီးခဏခဏပြတ်တယ်အိမ်မှာတခါမီးပြတ်တာကျွန်တော်ကသားလေးနဲ့ဘောလုံးပြင်ရင်စော့နေတာကျွန်တော်သားငငယ်လေးရှိသေးတယ်မီးလည်းပြတ်လည်းပြတ်ကောကျွန်တော်သားကြောက်ပြီးអော်တာလေអော်တဲ့ခါမှာကျွန်တော်ကသားကိုပြေးချီတာသူ့စီမရောက်ဘူးသူ့ခြေတော့တန်တင်းပြီးရောကျွန်တော်ကအဲ့တော့ကလေးကကြောက်ရတဲ့ဂျားထဲမှာပါသူနာတော့អော်ကိုတော့ကျွန်တော်ဇတိရလေးထော့អော်တာကျွန်တော်လေးသားပပကလေးကိုဖာလုံးလိုက်တာဟာကွာမင်းနဲ့ငါနဲ့ပေါင်းပြီးမွေးထားတာငါဘာလုပ်ရမှာလဲတော့เนาะအဲ့ဒါဆိုကလေးကဘာလုပ်လဲငါတန်တင်းပြီးတာအဲ့ဒါကိုပြောတာရှေ့မကြည့်နောက်မကြည့်တယ်ဟာငါကနင်းကျင်မှမလားမောင်တဲ့ခါကျတော့လည်းနင်းမိတာပေါ့ကဲအဲ့ဒါကျွန်တော်ဘာလို့နင်းမိတာလဲမောင်ရင်တွေ့သေးလားမတွေ့တော့ဘူးเนาะကို့သားအရင်ကိုတော့မှပြန်နင်းရတဲ့အကြောင်းအရင်းကကျွန်တော်မှအလေးမရှိဘူးမှောင်သွားလို့ဖြစ်တယ်အဲ့ဒါဆိုအချင်းချင်းတက်နင်းမိတာဘာဖြစ်လို့လဲ
ตาไม่ได้ตาผ้าได้มีตาสุดได้แต่มีตาสุดแท้มาหนีพี่เรามาเที่ยวเนี่ยเที่ยวมาเตะเราบาปที่รู้เลยอาเต้นเราตบหาเรามาหนีพี่เที่ยวเนี่ยเที่ยวจีมีอะไรบาปที่รู้เลยเจ้าเช่นเช่นจีมีอะไรเมาหนีลูกเครียดเนี่ยเที่ยวเนี่ยเที่ยวมาเตะเราเมาหนีลูกยันดูพี่สามลูกเมาหน้าเนี่ยไต่ด่าไปอาจารย์นกบัตรดีจันทร์ด้วยลิมพิตาฮาเลลูยาจันทร์ด้วยยันดูเนี่ยยันพิตาเราเมาเช่นเช่นกูตั้มอะไรนะจันทร์ด้วยอะไรว่าจะเอาเลยมาเอาในลูกเสียสิเลยไปอะไรจะที่โน้ตอีโลกายเล่นพี่เดสดิ้งอากูชาร์เรคามาซิมิเลตอนบิโรมาชายาอะไรแบบนี้อะไรจะที่เล่นกูเลยต้องเนี่ยมาเอาทานเนาะซิมิทอมบี้เนี่ยต้องสละเอาไหนกว่าทารีมิชิที่โน้ตอีโลกายเล่นเอาหุ่นเลยจังหวะครึ่งโตยาตัวจะเล่นยาเลยทำไมจังหวะเนี่ยซาดีบกรีดีจังหวะอัตตามานาดีหุ่นต้องนี่กันจังหวะกูพ่อเอาทานเลยจังหวะไอ้ตัวโลกาเรตัวเรขามาเลี้ยงชีพไปไหมเต้าพงมีตัวเรขาจระโลกากระจระกูเลี้ยงนี่เนี่ยมันมีบุเต้านี่เนี่ยมีเนี่ยเราจะติโนดีอีโลกาอีเต้าพิจัยต่อแกเขาบีไอ้ตัวน็อตคู่ตาเจ้าก็แหละตาจระตัวเองเท่ามันนี่บุอภัยเองมันนี่ยินเนี่ยไปตัวโลกากูแต่มาบีเรามาทัดตัวละอภัยเองมาโชดเตลุมโฮบุอภัยเองอ่ะตาวเองไม่รู้มั่วบุอภัยเองก็ตู้กูไม่พิสูจน์รู้มั่วบุตู้ตัวอภัยเองมาสิ่งการจุนสิ่งเดียร์อายาสิ่งเดียร์วุ่นวายสิ่งเดียร์เชนสิ่งเดียร์เนาะส่วนของจุนเนี่ยหน้าเลยสิ่งเดียร์อภัยเองตู้เองเนี่ยมันผิดเลยอภัยก็ตาวเองจีเรียบีตาวเองกูโจรองโจรีที่พักตู้กูไม่ด่านเลยท่าละแล้วสิ่งนั้นไม่ด่านเลยท่าละเนี่ยจาร์เองก็ได้ไปแล้วตู้ก็โลกก็กูทำแบบทั่วตัวเราตู้โลกอะไรมาทุกอะไรก็ตามไปฉะนั้นที่เนี่ยพิจารณาที่ก้าอย่างก็รู้ตาวัตถุพิเดรู้ตาวัตถุขั้นที่เจ้ามาเนาะอันนี้อย่าจังเลยกูจังนี่เนี่ยจะชัดจังเราพัฒนาที่อาตุจิโอสุดะกาลที่ยันตัวข้าอิริลาปีนัยสาหราข้าวปายยูดาปีบัลลิมยูดาที่อย่างดีมายานเนตานยาวบาลีมอบปีได้เตะคู่จิงาตัวอีไอ้เราเจ้าตัวตากะเองานี่ทัดตัวเลยทัดจ้าเลยเจ้าเองาเองเนี่ยตาวเองไม่จริงเจ้ามโหเพย์ตูโกนายกาโลกากูตั้มมาลุทัดตัวละอะคู่รูตารูตาวัตถุมาปาร์เอเอลิมันละมายานโนมีเนตานยาวกาเบลลิมยูกานี่ทัดตัวเลยตูโรทัดตัวเลยปงเนเปี่ยวตัวตาถั่วตัวอะไรบ่เนี่ยมาดูเปี่ยวตัวตาถั่วตัวราก็โลกากูตั้มมาไปถั่วตัวราเองก็ตาวินจีเลยเองก็ตู้กูปิสุจินสิเลยจ้วยมูจินสิเลยอายายาสิเลยตลอดอะกูเอลิมละตโนบิโรมิดาสุถั่วตัวราจองสิเลยบ่าจองถั่วตัวเลยสู้ยินยูดาปีบัลเลมูกาเดอสาคองบาโลเดบ่าผิดโลเลอสาคองบาอะสโลชิเยอดิกะอะจองยิงกาသူတို့မောဘပြည်ကိုသွားရတဲ့အကြောင်းရင်းကမောဘပြည်ကိုကြိုက်ပြီးတတ်မှတ်ပြီးသွားတာလားဗတ်လင်မျိုးကခေါင်းပါလို့သွားတာလားအဆိုရှင်ဗတ်လင်ရဲ့အဓိပ္ပာယ်က House of Bread ပမုတ်အိမ်ပေါ့ဘာမှလို့ဆိုရင်ဇပကြီးဇပကြီးမှာကဇပကြီးလို့ပြောရင်သွားကြည့်လိုက်ဇဘာတွေဘာဖြစ်နေရမလဲပေါ်များကျွယ်ဝတဲ့နေရာကိုဇပကြီးလို့ခေါ်တာHouse of Bread နေရာဖြစ်ပါမုတ်အိမ်အစာရေစာပေါ်များကျွယ်ဝသောနေရာဖြစ်သောကြောင့်ဘတ်လင်လို့ခေါ်တာဘတ်လင်လို့ပြောရင်ခေါင်းပါခြင်း no မဟုတ်ဘူးအဲ့ဒီမှာကျွယ်ဝခြင်းရှိရတယ်ဘတ်လင်လို့ပြောရင်ဖခင်ရဲ့နေရာဖြစ်တယ်ဘတ်လင်လို့ပြောရင်မေတ္တာကျွယ်ဝရာနေရာဖြစ်ရတယ်ဘတ်လင်လို့ပြောရင်တစ္ဆာကျွယ်ဝရာနေရာဖြစ်ရတယ်ဘတ်လင်လို့ပြောရင်နှုတ်ကပတ်တော်ကျွယ်ဝရာနေရာဖြစ်ရတယ် hallelujah သို့တော့ဘတ်လင်လို့ပြောပြီး House of Bread လို့ပြောပြီးဇပတ်ကြီးလို့ပြောပြီးအခုဘာဖြစ်ပြီးလဲလဲခေါင်းပါပြီခေါင်းပါတဲ့အခါမှာအေလိမလတ်တို့နောမီတို့မိသားစုကဘက်လင်မြို့ကနေထွက်သွားတယ်မောဘပြည်ကိုမောဘပြည်ကိုဆွဲလန်းလို့သွားခြင်းမဟုတ်ဘက်လင်မြို့ကခေါင်းပါလို့ထွက်သွားတာတဲ့ဘာလို့ထွက်သွားတာလဲအဲ့တော့တခါကျလို့ရှိရင်ကျွန်တော်တို့ဒါအခုဒီနေ့ကျွန်တော်နှုတ်ကပတ်တော်ဒီအသင်းတော်အတွက်ဖြစ်တယ်အာမင်နားရှိတော်သူမိသားကကြားပါစီတခါကျလို့ရှိရင်ကျွန်တော်တို့အသင်းတော်မှာအသင်းတော်ကနေပြီးတော့မှတာဝန်ခြေပါရက်နဲ့အသင်းတော်ကနေရာပေးပါရက်နဲ့နှုတ်ကပတ်တော်ကျွေးမွေးပြုစုပါရက်နဲ့အသင်းတော်ကနေပြီးတော့မှလောကကိုတတ်မှတ်ပြီးဩဝါဒလွှဲမှားပြီးထွက်သွားတဲ့သူတွေရှိသလိုတခါကျလို့ရှိရင်ကျွန်တော်တို့အသင်းတော်ကိုယ်တိုင်ကနှုတ်ကပတ်တော်ခေါင်းပါလို့မေတ္တာခေါင်းပါလို့ထွက်သွားတဲ့သူတွေလည်းရှိတယ်နှုတ်ကပတ်တော်ခေါင်းပါတယ်ဆိုတာကတရားဟောချက်မရှိတာကိုပြောတာမဟုတ်ဘူးဒီကနေ့အသင်းတော်တွေမှာတရားဟောချက်တွေကတော့အများတန်းကြားရတယ်ဒီကနေ့ပြဿနာကကြားစရာတရားရှိတယ်စားစရာအစားမရှိတာ
မေတ္တာအကြောင်းကြားရတယ်မေတ္တာမရှိဘူးတစ္ဆာအကြောင်းကြားရတယ်တစ္ဆာမရှိဘူးစေတနာအကြောင်းကြားရတယ်ကစီဘက်တစ်ချိန်လုံးနေနေတယ်ချင်းချင်းမေတ္တာအကြောင်းကြားရတယ်ပြည်သာနဲ့ဘုရားကြောင့်ဘုရားတို့ရံဖြစ်နေတဲ့သူရှိသေးတယ်ဒါအလိုမျိုးအဲ့တော့ဒီကနေ့ဗတ်လင်မျိုးဆိုတာ House of Bread တနည်းအားဖြင့်ပါမုတ်အိမ်နှုတ်ကပတ်တော်ကျွဲဝါရနေရာဖြစ်ရတယ်အဲ့တော့တခါကျွန်တော်မြန်မာပြည်မှာစီးပွားရေးလုပ်ငန်းရှင်တွေနဲ့ပတ်သက်ပြီးတော့မှာဟောပြောပွဲတစ်ခုလုပ်တော့ကုမ္ပဏီတွေနဲ့ပတ်သက်ပြီးတော့မှာအဲ့ဒီဘာမောက္ခအောက်တော်တက်ကနေပြောတယ် တချို့သောကုမ္ပဏီတွေကဝန်ထမ်းတွေရဲ့ဘဝတိုးတက်ဖို့အတွက်တေချာလေ့ကျင့်ပြင်ဆင်ပြီးတော့မှလစာကိုလည်းတေချာပေးတယ်တချို့သောကုမ္ပဏီတွေကတော့တဲ့ဝန်ထမ်းထွက်သွားတဲ့ခါမှာတစ္ဆာမရှိဘူးလို့ပြောတယ်တဲ့ဝန်ထမ်းကိုကြည့်လိုက်တော့အဲ့ဒီဝန်ထမ်းရဲ့လစာကအနည်းဆုံး35%တန်းတယ်သို့တော့သူတို့ကနေပြီးတော့9ဒိန်ပဲပေးပြီးတော့မှဆယ်နှစ်15နှစ်လောက်သူတို့ကိုအလုပ်ခိုင်းလာတယ်အဲ့ဒါဆိ
ငါးသိန်းပဲပေးပြီးတော့မှအကြာကြီးအလုပ်ခိုင်းလာတာအဲ့တော့တခါကျလို့ရှိရင်ကျွန်တော်တို့ကဝန်ထမ်းတွေကိုအပြစ်တင်လေးရှိတယ်တခါကျရင်တချို့ကျွန်တော်တို့ရဲ့အားနည်းချက်ကကုမ္ပဏီရဲ့အားနည်းချက်ဖြစ်တယ်အဲ့တော့ပျောက်တော်သားဥပမာမှာပျောက်တော်သားကိုယ်တိုင်ကိုကလောကကိုတတ်မှတ်တာအိမ်မှာသူ့ကိုအယိုက်အယာပေးထားတယ်သူ့ကိုနေရာပေးထားတယ်ဝတ်လုံပေးထားတယ်လက်စွပ်လည်းရှိတယ်သူ့ကိုနိုင်ကကိုလောကကိုတတ်မှတ်တာဒီရုသဝုထုမှာကြတော့ရုသဒီနောမီလိုမိသားစုကမောဘပြည်ကိုတတ်မှတ်လို့ထွက်သွားတာမဟုတ်ဘဲနဲ့သူ့ကိုအဲ့ဒီဗက်လင်မျိုးကိုယ်တိုင်ကဘာဖြစ်တာလဲနောက်ကပတ်တော်ဒီဟူသောဖရာရဲ့အစာဘာဖြစ်တာလဲခေါင်းပါတာနာမည်ကတော့ဘက်လင်မျိုးတနည်းအားဖြင့် house of bread ကောက်ပြီနော် house of bread မှာဘာမရှိဘူးလဲ bread မရှိဘူးဖခင်เจ้าမှာဖခင်မရှိဘူးအသင်းတော်မှာခရစ်တော်မရှိဘူးအဲ့ဒီအခါမှာနောမီတို့ထွက်သွားတယ်နောမီရဲ့အတိတ်ဘယ်ကဘာမှလို့ဆိုရင်ချိုမြင့်ချင်းချိုချိုပေါ့မင်္ဂလာပေါ့အဲ့ဒါဆိုလို့ရှိရင်နောမီထွက်သွားရခြင်းကမုတ်မရှိခြင်းနဲ့ချိုးကြတယ်မုတ်ခေါင်းပါတာနဲ့နောမီထွက်သွားတယ်အဲ့ဒီမုတ်ဒီနှုတ်ကပတ်တော်ကိုပုံဆောင်တယ်နောမီဒီမင်္ဂလာကိုပုံဆောင်တယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ရဲ့အတ္တမှာမင်္ဂလာကိုရှာလို့မင်္ဂလာမရှိဘူးမုတ်ရှိရင်မင်္ဂလာရှိတယ်ဟာလေလုယမုတ်ဒီကောင်းကင်နဲ့ဆက်ဆိုင်သောမုတ်တိဟူသောခရစ်တော်ကိုပုံဆောင်တယ်နှုတ်ကပတ်တော်ကိုပုံဆောင်တယ်အဲ့ဆိုရှိရင်ကျွန်တော်တို့မင်္ဂလာကိုရှာလို့မင်္ဂလာမရှိနှုတ်ကပတ်တော်ရှိရင်မင်္ဂလာရှိတယ်ဟာလေလုယအဲ့ဆိုရှိရင်ကျွန်တော်ရဲ့အိတ်တအိမ်မှာကျွန်တော်တို့ဒီမင်္ဂလာကိုရှာကြတယ်အကျိုးကိုရှာကြတယ်အဲ့တော့ကုရတော်ကျွန်တော်ဖတ်သွားတယ်ဗျာဒိတ်29အငယ်18မှာဗျာဒိတ်တော်မရှိရင်လူတို့ဒီပါလေအချိုးနဲ့ဖြစ်ကြတယ်အဲဆိုရှင်အချိုးနဲ့ဗျာဒိတ်ကဓာတ်ရိုက်အချိုးကြတယ်ဟာလေလုယာအဲ့တော့ဗျာဒိတ်တော်မရှိဘဲနဲ့ကျွန်တော်တို့အချိုးရှိနေပြီဟိဆိုရင်အဲ့ဒီအချိုးဒီကျွန်တော်တို့ကိုထာဝရအချိုးတော့ပေးမှာမဟုတ်ဘူးကျွန်တော်တို့ကိုအမင်္ဂလာဖြစ်စီတဲ့အချိုးပဲဖြစ်လိမ့်မယ်။ဘာကြောင့်လဲကျွန်တော်တို့ယုံကြည်သူအယောက်စီတိုင်းအတွက်စစ်မှန်တဲ့အချိုးဒီဗျာဒိတ်တော်နဲ့ပဲလာတာဖြစ်တယ်။အဲ့တော့ဘသူမှလည်းနောမီတို့ကိုလိုက်မခေါ်ဘူးမောဘပြည်ရောက်တဲ့အခါကျတော့မောဘပြည်ဆိုတာငကိုတဲကအမင်္ဂလာမောဘနဲ့အာမုံဆိုတာလောတာနဲ့သမီးနှစ်ယောက်ပေါင်းပြီးတော့မှမွေးလာတဲ့ချိန်ကြီးခရရတဲ့အမျိုးဘယ်တော့မှကောင်းတာမဟုတ်ဘူးအဲ့တော့လောကထဲကိုရောက်တဲ့မောဘပြည်ရောက်တဲ့အခါမှာနောမီရဲ့ခင်မွန်းတဲ့ဆုံးတယ်တားနှစ်ယောက်လည်းဆုံးတယ်အဲ့တော့ရူတာနဲ့တော့သူချွေးမနှစ်ယောက်နဲ့ကြံတယ်အဲ့တော့ဘသူမှလည်းလိုက်မခေါ်သို့တော့ငကိုတဲကနောမီကဗက်လင်မျိုးကိုမုန်းလို့ထွက်သွားတာမဟုတ်ဘူးခေါင်းပါလို့ထွက်သွားတာပြောဘာလို့ထွက်သွားလဲအမြဲတမ်းသူကဗက်လင်မျိုးအကြောင်းကိုနားစွန့်နေတယ်ဗက်လင်မျိုးအကြောင်းကိုစင်ကျင်နေတယ်ဟုတ်ပြီနော်အဲ့ဒီအချိန်မှာထာဝရဘုရားသည်မုတ်ကိုတဖန်ပေးသနာတဲ့အငယ်6မှာရူတာဝတ္ထုခန်းကြီး1အငယ်6တဖန်ထာဝရဘုရားသည်မိမိလူတို့ကိုအကြည့်ရှုကြွရင်မုတ်ကိုပေးသနာတော်မူကြောင်းကိုထိုမိမ့်မသည်မောဘပြည်၌ကြာသောအခါမောဘပြည်မှပြန်သွားမိဟုချွေးမနှောင်းနှင့်အတူထ၍ကဲဒါဆိုရှင်နောမီကဝေသောနေရာမှာရောက်နေတယ်ဗက်လင်မျိုးကလည်းခေါင်းပါနေတယ်အဲ့ဆိုရှင်နောမီအပြင်ထွက်သွားရခြင်းကဗက်လင်မျိုးခေါင်းပါလို့ဖြစ်တယ်တို့ရဲ့မိသားစုမှာမင်္ဂလာမရှိခြင်းကနှုတ်ကပတ်တော်ခေါင်းပါလို့ဖြစ်တယ်။တို့ရဲ့မိသားစုမှာမင်္ဂလာတွေထွက်သွားတာအကျိုးတွေထွက်သွားတဲ့အကြောင်းကြီးကဘာခေါင်းပါလို့လဲ။နှုတ်ကပတ်တော်ခေါင်းပါလို့မြတ်တာခေါင်းပါလို့ယုံကြည်ခြင်းခေါင်းပါလို့သစ္စာခေါင်းပါလို့ဖြစ်တယ်အာမင်။နော်အဲ့တော့အဲ့ဒီဗက်လင်မျိုးကလူတွေကဘသူမှနောမီတို့ကိုလိုက်ခေါ်ဖို့မစင်စားဘူး။ဘသူမှလိုက်မခေါ်ဘူး။နော်လိုက်ခေါ်လဲရမှာမဟုတ်ဘူး။ तू ကဘာကြောင့်လဲစိတ်ဆိုးပြီးထွက်သွားတာမဟုတ်တလို့မောဘပြည်ကိုတက်မှတ်လို့ထွက်သွားတယ်လည်းမဟုတ်ဘူးဗက်လင်မျိုးကခေါင်းပါလို့ကိုထွက်သွားတာအဲ့ဒီအချိန်မှာ तू ကနားဆွနေတော့ဘာကြားလဲဆိုရင်ထာဝရဘုရားကဗက်လင်မျိုးကိုအကြည့်ရှုကြွပြီးတော့မုတ်ကိုတဖန်ပေးသလားလဲဆိုတော့ငါပြန်မယ်အဲ့ဆိုရှင် तू ပြန်မယ်လို့စဉ်းစားရတဲ့အကြောင်းရင်းကမောဘပြည်မှာဒုက္ခရောက်လို့ပြန်တာမဟုတ်ဘူး तू ယောက်ျားတည်တယ်ပြန်ဖို့မစဉ်းစားဘူး तू သားနှစ်ယောက်တည်တယ်ပြန်ဖို့မစဉ်းစားဘူးဘယ်အချိန်မှာ तू ပြန်ဖို့စဉ်းစားလဲဆိုရင်ဗက်လင်မျိုးမှာ
အစာရေစာကျွဲဝပြီလို့ကြားတာနဲ့နောမိပြန်ဖို့စဉ်းစားတယ်ဟာလေလုယာအဲ့ဆိုရင်ကျွန်တော်ရဲ့မိသားစုမှာစစ်မှန်တဲ့အကျိုးတွေရောက်ဖို့ဆိုရင်အကျိုးကိုရှာလို့အကျိုးမရှိဘူးအကျိုးလာမှာမဟုတ်ဘူးမင်္ဂလာကိုရှာရင်လည်းမင်္ဂလာလာမှာမဟုတ်ဘူးကောင်းကြီးရှာရင်လည်းကောင်းကြီးလာမှာမဟုတ်ဘူးကျွန်တော်ရဲ့မိသားစုကျွန်တော်ရဲ့အသင်းတော်မှာစစ်မှန်တဲ့နှုတ်ကပတ်တော်ဒီဟူသောကောင်းကင်ရဲ့ဆက်ဆံတဲ့ဓမ္မမင်္ဂလာဒီဟူသောခရစ်တော်ကိုနေရာပေးတဲ့နေ့နောမိပြန်လာတဲ့နေ့ဖြစ်တယ်ဟာလေလုယာအဲ့တော့ကျွန်တော်တို့အသင်းတော်မှာနောမိလိုအပ်တယ်သို့တော့နောမိဆိုတာမျိုးကလိုက်ခေါ်လို့လာပါဘူးတို့တိတူကျွန်တော်ရဲ့မိသားစုမှာလည်းနောမိဒီဟူသောမင်္ဂလာအကျိုးလိုအပ်တယ်သို့တော်ညာလည်းအဲ့ဒီအရာတွေကလိုက်ရှာလို့လည်းလာမှာမဟုတ်ဘူးတကယ်တော့သူ့ကိုလာစီခြင်းရင်ကျွန်တော်တို့ဘာလုပ်ရလဲခရစ်တော်ဒီဟူသောကောင်းကင်နဲ့ဆက်ဆိုင်တဲ့နှုတ်ကပတ်တော်ကိုနေရာပေးတဲ့နေ့နောမိပြန်ရောက်လာတဲ့နေ့ဖြစ်တယ်ဟာလေလုယာအဲ့တော့ဒီကနေ့အသင်းတော်မှာလိုအပ်နေတာဒီခုံနေလူပြည့်ဖို့မဟုတ်ဘူးဒီနေရာမှာဖခင်ရဲ့ဘုံနဲ့ဖြည့်ဖို့ဖြစ်တယ်ဟာလေလုယာခုံနေလူပြည့်ပြီးဖခင်ဖို့မရှိလို့ရှိရင်တယောက်တစ်ယောက်ယံဖြစ်ဒီမှာလာလို့ရှိရင်တယောက်တစ်ယောက်ဆောင်းနေမှာသူစီးတဲ့ကားကိုစီးတဲ့ကားပြိုင်နေမှာသူကိုင်တဲ့အိတ်ကိုကိုင်တဲ့အိတ်ပြိုင်နေမှာကျွန်တော်ခရိယန်တွေကလည်းအယားအလုတ်အားတယ်အယားပြိုင်တာမင်းဆာပြိုင်နေတိလေစာပြိုင်နေမင်္ဂလာဆောင်ဝတ်စားပြိုင်နေစီးတဲ့ကားပြိုင်နေအယုတ်စွာဆိုအတုပပါတော့ဝတ်စားပြိုင်နေသူကရှိသေးတယ်တည်တဲ့သူကတော့ကောင်းကောင်းမသိဘူးနော်တချို့ကလည်းပြောလိုက်တယ်ဟဲ့ကျအတုပပါတော့လေဟိုတယောက်ဝတ်ထားတာလန်းတာဟာဒုက္ခပါပဲအတုပပါတော့မှရေးလဲဝတ်စားလာကြည့်နေသေးတယ်တချို့ကနော်အဲ့တော့ဒီကနေ့အသင်းတော်ဆိုတာအတ္တရီရှိရတယ်အဲ့ဆိုအသင်းတော်ရဲ့စစ်မှန်တဲ့အတ္တရီသည်ခရစ်တော်ရှိခြင်းဖြစ်တယ်ဟာလေလုယာခရစ်တော်ရှိတဲ့အသင်းတော်ကမင်္ဂလာရှိအဲ့ဆိုကြီးအထဲမှာရောက်လာတဲ့တယုံဆရာကိုတွေ့မယ်အသင်းလူကြီးကိုတွေ့မယ်အသင်းသူတင်းသားကိုတွေ့မယ် Sunday School ကလေးကိုတွေ့မယ်ဘသူပဲတွေ့တွေ့ထိုအသင်းတော်သည်ခရစ်တော်ရှိသောကြောင့်အကြီးဆုံးမှအငယ်ဆုံးတိုင်အောင်အတ္တတာတည်တည်ကမင်္ဂလာရှိနေတာဖြစ်တယ်ဟာလေလုယာအဲ့တော့မင်္ဂလာကိုရှာလို့မင်္ဂလာမရှိအကျိုးကိုရှာလို့အကျိုးမရှိလူတွေလိုက်ရှာလို့ရှိရင်လေလူတွေကခဏပဲလာသွားမယ်သို့တော့နောမိသည်မုတ်ရှိရင်ပြန်လာတဲ့ကဲ့သို့ဒီနေရာမှာခရစ်တော်ရှိရင်ခရစ်တော်ကိုစာငတ်တော်သူတို့ဒီနေရာကိုလာလိုက်မယ်ဟာလေလုယာမြောက်ကိုလာစေခြင်းငါပြောသည်နဲ့များရတယ်ငားကိုလာစေခြင်းလို့ရှိရင်တီကောင်နဲ့များရတယ်လောကသားကိုများဇာတိလူကိုလာစေခြင်းလောကနဲ့များရတယ်ဖယားသားတွေလာစေခြင်းနှုတ်ကပတ်တော်နဲ့များရတယ်ဟာလေလုယာထို့နည်းတူဖယားကိုဒီနေရာကိုရောက်စေခြင်းရင်ရစ်နဲ့များရတာဖြစ်တယ်ဟာလေလုယာအဲ့ကြောင့်ဒီနေ့ကျွန်တော်အရောက်စီတိုင်းအိတော်မိသားစုအတီတီမှဆ ảy အတင်းတော်ကြီးတစ်ခုလုံးမှစစ်မှန်တဲ့မင်္ဂလာလိုအပ်တယ်သို့တော့ထိုစစ်မှန်တဲ့မင်္ဂလာသည်နှုတ်ကပတ်တော်ဒီဟုသောခရစ်တော်ရှိခြင်းဖြစ်တယ်အဲ့ကြောင့်ဒီနေ့အတင်းတော်မှဆ ảy ကျွန်တော်မိသားစုအတီတီမှကောင်းကင်နဲ့ဆက်ဆိုင်တဲ့ဓမ္မမင်္ဂလာအကျိုးတည်းဟုသောခရစ်တော်ကိုနေရာပေးခြင်းအဖြစ်စစ်မှန်တဲ့မင်္ဂလာကိုယာခြင်းအဖြစ်ထာဝရအကျိုးကိုပိုင်ဆိုင်ရတဲ့သူတွေဖြစ်ဖို့အတွက်နှုတ်ကပတ်တော်အဖြစ်ဝင်ကားပါတယ်အရောက်စီတိုင်းနှုတ်ကပတ်တော်ဖြစ်ဖြားရှင်းစကားပြောပါစေ